တရွက်ကိုတင်းချီပေးဝယ်နေရတယ်မြမရှီအောင်ငွေစက်ကူများမင်္ဂလာပါခင်ဗျာထောက်မုံစင်ကနေပြန်လဲကြိုဆိုလိုက်ပါတယ်မြမနိုင်ငံမှာကိုလိုနီခေတ်ကနေပြီးယနေ့ချိန်ထိခေတ်ဆက်ဆက်အသုံးပြုခဲ့တဲ့ငွေစက်ကူမျိုးစားများစွာရှိခဲ့ပြီးအုပ်ချုပ်ခဲ့တဲ့အစိုးရတွေပေါ်မူတည်ကထုတ်ဝေခဲ့တဲ့ငွေစက်ကူတွေရဲ့ပုံသဏ္ဍာန်ဟာလည်းပြောင်းလဲများစွာရှိခဲ့ပါတယ်တခြားတမုံမြင့်ငွေစက်
ွာမှာတော့တန်မိုးကြီးမြို့မှုနှုံးကကွာခြားတတ်ပါတယ်။ဒီလိုမျိုးခေဆက်ဆက်သုံးမျိုးရတဲ့ငွေစက္ကူမျိုးစားတွေကမှ1958ခုနှစ်တုန်းစေဝေဆောင်နဲ့အုတ်ထုတ်ဝစ်စင်ထားတဲ့ဗိုလ်ချုပ်အောင်ဆန်းရုပ်ပုံပါတဲ့ငွေစက္ကူမျိုးစားကတော့ရှေးအောင်ငွေစက္ကူရောင်းဝယ်ရေးဈေးကွက်မှာပေါင်စည်းကောင်းကောင်းရနေတဲ့ငွေစက္ကူမျိုးစားဖြစ်နေခဲ့ပါတယ်။တခြားသောမြန်မာကျပ်ငွေငွေစက္ကူမျိုးစားတွေနဲ့မတူညီတဲ့ချက်ကတော့1958ခုနှစ်မှာထုတ်ဝေခဲ့တဲ့ဗိုလ်ချုပ်ရုပ်ပုံမှာငွေစက္ကူတွေဟာငွေစက္ကူထုတ်ရဌာနတိုင်းနဲ့တူညီတဲ့တန်ဖိုးနဲ့လဲလှယ်ခွင့်ရှိကြောင်းအမခန့်ချက်ပေးထားတဲ့စာသားပါဝင်ခြင်းနဲ့အတူပြည်ထောင်စုမြန်မာနိုင်ငံတော်ပန်ရဲ့ကိုစားအုပ်ချုပ်ရေးမှူးစံလင်းရဲ့လက်မှတ်ပါဝင်နေခြင်းပဲဖြစ်ပါတယ်။ရှေးအောင်ငွေစက္ကူဈေးကွက်မှာစံလင်းပစံလို့ခေါ်ကြတဲ့1958ခုနှစ်တော့မြန်မာကျပ်ငွေစက္ကူတွေဟာအဲ့ဒီချိန်တုန်းကတန်ဖိုးမြင့်မာပြီးကမ္ဘာငွေကြေးလောကမှာလည်းမျက်နှာမငယ်ခဲ့ရတဲ့ငွေစက္ကူဖြစ်ပါတယ်။မြန်မာနိုင်ငံတော်ပန်အပ်ဥပဒေကိုသမရဥပအူက1952ခုနှစ်မှာလက်မှတ်ရေးထိုးပြဋ္ဌာန်းခဲ့ပြီးနောက်1958ခုနှစ်ဖေဖော်ဝါရီလ12ရက်နေ့ပြည်ထောင်စုနေမှာစံလင်းပစံလို့ခေါ်ကြတဲ့ဒီငွေစက္ကူမျိုးစားတွေကတစ်ချက်တန်း၅ချက်တန်း၁၀ချက်တန်းနဲ့၁၀၀ချက်တန်းတို့ကိုစတင်ထုတ်ဝေခဲ့ပါတယ်။အဲဒီနောက်1958ခုနှစ်ဩဂုတ်လမှာတော့20ချက်တန်းနဲ့100ချက်တန်းတွေကိုဆက်လက်ထုတ်ဝေခဲ့ပါတယ်။စံလင်းပစံ၅ချက်တန်းနဲ့100ချက်တန်းတွေဟာပုံမှန်ရှားပါးစွာတွေ့ရတဲ့ငွေစက္ကူမျိုးစားတွေဖြစ်ပြီးဒီငွေစက္ကူတွေဟာတရွက်ကိုကြက်သိန်းကနန်းထိဘေးဝယ်ယူမှသာပဲအယောင်းဝယ်ဖြစ်နိုင်မဲ့ငွေစက္ကူမျိုးစားတွေဖြစ်တယ်လို့သိရပါတယ်။ဒါပေမဲ့တခြားသောစံလင်းပစံတွေကလည်းအ ਨੇ စုံကြက်တထောင်ဝင်းကျင်ဈေးပေါင်နေတဲ့အတွက်ကြောင့်ရှေးအောင်ငွေစက္ကူဈေးကွက်မှာအမေရိကန်ဒေါ်လာ1000ပုံမှန်တန်ဖိုးမြင့်မာတဲ့ငွေစက္ကူမျိုးစားတွေလည်းဖြစ်နေပါတယ်။စံလင်းပစံတွေမှာ100ဒန်တွေ90ဒန်တွေကပိုရှာတယ်။အဲ့ဒါရိဆိုတရွက်ကိုသိန်းချီတန်းနဲ့ဂျန်နဲ့တစ်ချက်တန်း5ချက်တန်း20ဒန်တွေကလည်းဈေးမနေဘူး။အ ਨੇ စုံတော့တထောင်ဝင်းကျင်ပေါက်ဈေးရှိတာပေါ့။ဒါပေမဲ့အုတ်လိုက်ဆိုရင်တော့ပို့ပြီးတော့ဈေးရတယ်လို့ရှေးအောင်ငွေစက္ကူရောင်းဝယ်ပြုလုပ်သူတူကပြောပါတယ်။အာနာသိန်းဆိုရဖြစ်တဲ့ဒေါ်လာရင်းကောင်စီလက်ထက်နဲ့အရိကနေအသွင်ပြောင်းသွားတဲ့မြန်မာဆိုရှယ်လစ်လမ်းစဉ်ပါတီခင်မာတော့ဒီစံလင်းပစံ100ချက်တန်နဲ့50ချက်တန်တွေကိုလက်ဝယ်ပိုင်ဆိုင်ထားရှိခြင်းဟာအမြင့်ဆုံးထေရန်ထိချမှတ်နိုင်တဲ့အကြောင်းရင်းတစ်ခုဖြစ်ခဲ့ပါတယ်။1964ခုနှစ်မေလ18ရက်မှာဒေါ်လာရင်းကောင်စီဥက္ကဋ္ဌဗိုလ်ချုပ်ကြီးနေဝင်ဟာကျက်တရားတန်းနဲ့50ဒန်ငွေစက္ကူတွေကိုအရင်းရှင်လူရန်စားတွေကပြည်ထောင်စုမြန်မာနိုင်ငံရဲ့စီးပွားရေးကိုကမောက်ကမဖြစ်စေရန်လှုပ်ရှားပြည်သူတွေရဲ့စားသောက်နေထိုင်ရေးကိုကြာဆင်းအောင်ပြုလုပ်ရမှာအထုံးချမဲ့ပစ္စည်းတွေဖြစ်တတ်မှတ်တယ်လို့ဆိုကအရင်းငွေစက္ကူတွေကိုတရားဝင်ငွေဖြစ်ကရက်ဆဲခဲ့ပါတယ်။ဒီလိုရက်ဆဲခဲ့တဲ့အမိန့်စတင်အသက်ဝင်နေ1964ခုနှစ်မေလ18ရက်ရဲ့ည9နာရီနောက်ပိုင်းမှာဒီငွေစက္ကူတွေကိုတရားဝင်ငွေဖြစ်အသုံးပြုခြင်းမိမိပိုင်မဟုတ်ဘဲမိမိပိုင်ဖြစ်ကြောင်းဖော်ပြခြင်းမိမိပိုင်ကိုတခြားသူဒူပိုင်ဖြစ်ဖော်ပြခြင်းတွေဟာအ ਨੇ စုံ1010နှစ်ကနေအများဆုံးတည်တံထိပြည်ပေးခံရနိုင်တဲ့အကြောင်းရင်းတွေဖြစ်ပြောင်းလဲသွားခဲ့ပါတော့တယ်။အဲဒီနောက်ပိုင်းမှာတော့ရခိုင်ပါလီမန်ဒီမိုကရေစီခေတ်တစ်လျှောက်တန်မိုးမြန်မာခိုင်မာခဲ့တယ်။မြန်မာကျပ်ငွေဟာတဖြည်းဖြည်းတန်မိုးကျဆင်းလာခဲ့ရပြီးငွေကြေးဖောင်းမှားမှုခြေနေတွေဆိုးရွားစွာဖြစ်ပေါ်လာခဲ့ရကနေတိုင်းပြည်ကလည်းဖွံ့ဖြိုးမှုနောက်ကျဆုံးနိုင်ငံဖြစ်ကိုပြောင်းလဲသွားခဲ့စေခဲ့တဲ့အကြောင်းရင်းတွေကတစ်ခုပဲဖြစ်ပါတယ်။ရှေးအောင်ငွေစက္ကူရောင်းဝယ်ဈေးကွက်မှာစံလင်းပစံတပ်ပို့ပြီးတန်မိုးကြီးရှားပါတဲ့နောက်ထပ်မျိုးစားတစ်ခုလည်းရှိပါသေးတယ်။အဲ့ဒါကတော့1952ခုနှစ်ပြည်ထောင်စုမြန်မာနိုင်ငံတော်ဗန်အပ်ဥပဒေပြဋ္ဌာန်းခြင်းမရှိသေးခင်လွတ်လပ်ရေးခေတ်ဥကာလမှာထုတ်ဝေခဲ့တဲ့မောင်ကောင်းပစံပဲဖြစ်ပါတယ်။မောင်ကောင်းပစံတွေကတော့ရှေးအောင်ငွေစက္ကူဈေးကွက်တွေမှာတော့တစ်ခါတရံမှရှေးရှားပပတွေ့မြင်ရတဲ့ငွေစက္ကူမျိုးစားတွေဖြစ်တယ်လို့သိရပါတယ်။စံလင်းပစံနဲ့မောင်ကောင်းပစံမျိုးစားနှမျိုးတွေမှာကွာခြားချက်အနေနဲ့မောင်ကောင်းငွေစက္ကူဟာဒေါင်းပုံ၊ချင်းသေးပုံ၊စင်ပုံ၊ရက်ကန်းရက်နေတဲ့အမျိုးသမီးငယ်ပုံတို့ပါဝင်ရိုက်နှင်းထုတ်ဝေထားခြင်းဖြစ်ပါတယ်။စံလင်းပစံကတော့ဗိုလ်ချုပ်အောင်ဆန်းရုပ်ပုံနဲ့ရိုက်နှင်းထုတ်ဝေထားတာဖြစ်ပါတယ်။ဒါပြင်ဒီငွေစက္ကူမျိုးစားတစ်ခုကိုအမည်ပေးထားပုံကလည်းငွေစက္ကူတွေမှာပါဝင်တဲ့စံလင်းနဲ့မောင်ကောင်းတို့ရဲ့လက်မှတ်တွေကြောင့်ဖြစ်ပြီးမောင်ကောင်းပစံမှာတော့ပြည်တော်စုမြန်မာနိုင်ငံတော်ဗန်အပ်ဥပဒေမပြဋ္ဌာန်းမီကထုတ်ဝေခြင်းဖြစ်တဲ့အတွက်ကြောင့်ဗမာနိုင်ငံငွေကြေးအုပ်ချုပ်မှုဖွဲ့ကိုစားဆိုပြီးဦးကောင်းရဲ့လက်မှတ်ပါဝင်မှာဖြစ်ပါတယ်။စံလင်းပစံတဲ့မောင်ကောင်းပစံကပို့ပြီးတော့ရှေ့ကြတဲ့ငွေစက္ကူတွေပဲဖြစ်ပါတယ်။ဒါပြင်မြန်မာနိုင်ငံမှာ1952ဇူလိုင်တရနေ့ကစပြီးအသက်ဝင်ခဲ့တဲ့ပြည်တော်စုမြန်မာနိုင်ငံတော်ဗန်အပ်ဥပဒေပြဋ္ဌာန်းပြီးချိန်မှသာပဲလက်ရှိအသုံးပြုနေတဲ့ဒသမစိတ်ငွေကြေးစနစ်ကိုစတင်အသုံးပြုခဲ့တာဖြစ်ပြီးအဲဒီမတိုင်ခင်ကာလမှာထုတ်ဝေခဲ့တဲ့ငွေစက္ကူတွေကတော့ကိုလိုနီခေတ်ဗြိတိရှ်ဆိုရလက်ထက်မှာအသုံးပြုခဲ့တဲ့ဤစနစ်တိုင်းတွက်ချက်အသုံးပြုကြတာဖြစ်တယ်လို့ဆိုကြပါဗျ။ဒသမစိတ်ငွေကြေးစနစ်ဟာမြန်မာဘုရင်များလက်ထက်ကအသုံးပြုခဲ့တဲ့ငွေကြေးစနစ်ဖြစ်ပြီးဒီစနစ်ကိုပြန်လည်အသုံးမပြုမီလွတ်လပ်ရေးခေတ်ဥကာလကထုတ်ဝေခဲ့တဲ့မောင်ကောင်းငွေစက္ကူတွေမှာစံလင်းပစံတွေနဲ့ကွာခြားမှုအနေနဲ့ကတော့ Union Bank of Burma စာသားစာမြန်မာနိုင်ငံတော်ဆိုရဒါမှမဟုတ် Government of Burma စာသားတွေပါဝင်နေမှာဖြစ်ပါတယ်။စံလင်းပစံတဲ့ရှေးအောင်ပို့ကြတဲ့မောင်ကောင်းပစံတွေဟာရှေးအောင်ငွေစက္ကူဈေးကွက်မှာတော့ဈေးကစားနိုင်ရင်ကစားနိုင်တယ်လို့ချက်3သိန်းအထိပေါက်ဈေးရှိတယ်လို့သိရပါတယ်။
ချေအောင်ဝယ်ဆက်ကူဈေးကွက်တွင်ဈေးကောင်းရတတ်တဲ့နောက်ထပ်မျိုးစားကတော့ငွေတင်းကားပြားတွေဖြစ်ပြီးငွေတင်းကားပြားတွေတဲကမှာဘိုးကျော်အောင်ဆန်းဦးကောင်းမွန်နှစ်ဖက်ပါတဲ့အေရာပြားလိုဈေးကွက်ထဲမှာခေါ်တယ်။တင်းကားပြားတွေကတော့ရောင်းတဲ့အခါချိန်နေတတ်တဲ့ဈေးနှုန်းကိုစုံနိုင်တဲ့အထိတန်ဖိုးမြင့်တယ်လို့သိရပါတယ်။ဒီအရာပြားတွေဟာတုံးလုံးစင်မှာအကြောင်းမျိုးမျိုးကြောင့်ဦးကောင်းပုံကိုနှစ်ဖက်စလုံးမှာတုံးလုံးမိသွားတဲ့ဒင်းကားပြားမျိုးတွေဖြစ်တယ်လို့သိရပါတယ်။မြန်မာနိုင်ငံမှာကိုလိုနီခေတ်ကမြန်မာနိုင်ငံတွေအသုံးပြုဖို့ထုတ်ဝေခဲ့တဲ့ငွေစက်ကူတွေကလည်းဈေးကောင်းရတဲ့ငွေစက်ကူမျိုးစားတွေပဲဖြစ်ပါတယ်။လက်ရှိရှေးရောက်ငွေစက်ကူဈေးကွက်တွေမှာတရားမဝင်ငွေစက်ကူလို့သတ်မှတ်ခံရတဲ့မောင်ကောင်းပတ်စံနဲ့ဆန်လေးပတ်စံတွေဟာတန်ဖိုးမြင့်ဆုံးအခြေအနေမှာရှိနေပေမယ့်မာဆာလာဆိုရလက်ထက်မှာထုတ်ဝေခဲ့ပြီး1989ခုနှစ်စက်တင်ဘာလ5ရက်မှာရုတ်တရက်တရားဝင်ငွေကြေးဖြစ်ကရက်စဲခဲ့ပြီးပြည်သူများစွာကိုစင်ရဲတွင်တက်ဆင်းစေခဲ့တဲ့25ကျပ်တန်35ကျပ်တန်နဲ့85ကျပ်တန်တွေကတော့တန်ကြီးနေပါလာပြီးအရွက်တရာပါငွေစက်ကူတုံးမှတသသိန်းဝင်းကျင်တာရှိတယ်ဆိုပြီးတော့တည်ရပါတယ်။ခေဆက်ဆက်မြန်မာနိုင်ငံမှာအသုံးပြုခဲ့တဲ့ငွေစက်ကူတွေဟာနေကာလာကြာမြင့်ခြင်းနဲ့ရှားပါခြင်းတွေပေါ်မူတီကတန်ကြီးမြင့်မာလေးရှိတာကိုတွေ့ရှိရပြီးတန်ကြီးမြင့်ရှေးရောက်ငွေစက်ကူများစုကတော့တရားဝင်ငွေကြေးဖြစ်ရှိမနေတော့တာကိုတွေ့ရပါတယ်။ဒါပေမဲ့တရားဝင်ငွေကြေးဖြစ်ဆက်လက်ရှိနေတဲ့ဖြစ်တဲ့တကျပ်တန်5ကျပ်တန်၅မူတန်10ကျပ်တန်45ကျပ်တန်နဲ့90ကျပ်တန်ငွေစက်ကူတွေဟာလည်းပြင်ပငွေကြေးလဲပတ်မှုတွေမှာတန်ဖိုးမရှိသလောက်ဖြစ်နေသလိုအသုံးမပြုကြတော့ပေမယ့်ရှေးအောင်ငွေစက်ကူဈေးကွက်မှာတော့တန်ဖိုးတစ်ခုရှိနေသေးဖြစ်ပါတယ်။ဒါပေမဲ့တရားဝင်ငွေကြေးဖြစ်ရှိနေသေးဖြစ်တဲ့ငွေစက်ကူတွေကိုအကျိုးအမြတ်ရယူလို့ခြင်းနဲ့ရောင်းဝယ်ဖောက်ကားခြင်းဟာလက်ရှိဘိုးဘန်ဥပဒေအရငွေတန်ဖြစ်စေထောင်တစ်နှစ်အထိဖြစ်စေသို့မဟုတ်တန်နှစ်ရလုံးအထိဖြစ်စေပြစ်ဒဏ်ချမှတ်ခံရနိုင်ပြီးရေးရေးပိုင်းပြစ်မှုတစ်ခုဖြစ်သတ်မှတ်ထားတာကိုလည်းသတိချက်စေလိုပါတယ်။ယခုလက်ရှိ2023ခုနှစ်ချိန်ကာလမှာလည်းအာနာသိမ်းပြီးကတည်းကငွေကြေးတံမိုးတွေဆက်လက်ဖောင်းပွားလျက်ရှိပြီးမြန်မာကျပ်ငွေတွေဟာတံမိုးမရှိသလောက်ကိုဖြစ်လို့နေရပါပြီ။တချို့ကအခြားကျန်းသာတဲ့နိုင်ငံများရဲ့ငွေကြေးတံမိုးတွေနေတူကမ္ဘာငွေကြေးဈေးကွက်မှာနေရာကောင်းတစ်ခုရရှိနိုင်ကြတယ်။မြန်မာကျပ်ငွေတံမိုးတွေဟာရှေးအောင်ငွေစက်ကူဈေးကွက်မှာတော့တံမိုးမြင့်မားနေသေးဖြစ်ပါတယ်။ဒီလိုအသုံးပြုခြင်းမရှိတော့တဲ့ရှေးအောင်ငွေစက်ကူတွေကိုရှေးအောင်ပစ္စည်းစုဆောင်သူတွေအမတ်တရားတင်စီထားခြင်းသူတွေနဲ့တမိုင်းမှတ်တမ်းတစ်ခုဖြစ်ထားလို့သူတွေကတော့ဆက်လက်ဝယ်ယူလျက်ရှိနေတာကိုတွေ့ရမှာပါခင်ဗျာ။ဒီနေ့တင်ဆက်ပေးသွားတဲ့အကြောင်းအရာလေးကတော့တံမိုးကြီးရှေးဟောင်းမြမငွေဆက်ကူများအကြောင်းပဲဖြစ်ပါလေဗျာ။အဆုံးထိကြည့်ရှုပေးခဲ့ကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။စိတ်ဝင်စားပွဲများနဲ့ဗဟုသုတများကိုကျွန်တော်တို့ရဲ့ထောက်မကတဲ့ YouTube Channel နဲ့ Facebook ပေးမှာအမြင့်မပြတ်တင်ဆက်ပေးနေတာမို့ Subscribe နဲ့ Like and Follow ပြုလုပ်ပေးခဲ့ကြပါအောင်ခင်ဗျာ။